ဟယ်လိုမင်္ဂလာပါကျွန်တော်ဒီနေ့ရှင်းပြပေးမယ့်သင်ခန်းစာကတော့ seated condition formatting အကြောင်းဖြစ်ပါတယ်ဘာလို့လဲဆိုကျွန်တော်ရှင်းပြပေးမယ့် seated ထဲမှာပါမယ့် chair တွေက insertion rename ရှိ delete ရှိ hide ရှိ ahead ရှိ smooth ရှိ copy ရှိအဲ့ဒီအကြောင်းတွေဖြစ်ပါတယ် condition နဲ့ formatting မှာတော့ reader dan number branches begin dash duplicate as အဲ့ဒီအကြောင်းတွေရှင်းပြပေးသွားမှာဖြစ်ပါတယ်ကျွန်တော်ပထမဆုံးကျွန်တော်ရှင်းပြပေးပါမယ်စီတက်ကြောင့်လေးကိုကျွန်တော်စာချပြီးတော့ပြောတော့ပေးပါမယ်ပထမဆုံးစီတက်ထဲမှာ insert ရှိဆိုတော့ကျွန်တော်ရှင်းပြပေးမှာဖြစ်ပါလဲဒီကျွန်တော်တန်တားအရှိတတခုလိုတွေဆိုရှင်ဒါတွေကိုကျွန်တော်နှိပ်ရပါမယ်အဲ့တော့ဆိုရှင်စီတက်တခုတူလာတာကိုမြင်ရမှာဖြစ်ပါလဲအဒီဒီမှာကျွန်တော် sheet 1 sheet 2 sheet 4 sheet 5အဒီမျိုး sheet တွေထုတ်လာတော့ကိုမြင်ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော် sheet တစ်ခုထပ်ထုတ်လိုက်တာဖြစ်ပါတယ်ဒုတိယ rename sheetဒီ DC ဆိုတာ sheet တွေကိုနာမပေးတာဖြစ်ပါတယ်ကျွန်တော် sheet DC တွေကို molly နဲ့ double click နှစ်ချက်ဆက်တိုက်ကလေးလည်းပါပြီအဲဒီကိုကျွန်တော်ပေးချင်တဲ့နေကိုပေးလို့ရပါပြီကျွန်တော်တို့လေက sheet လေးကို molly နဲ့ double click နှစ်ရမှာမှနှစ်ချက်ဆက်တိုက်နှိပ်ပေးရမှာဖြစ်ပါတယ်ဒီကျွန်တော်အခုရှင်းနေလေးကိုနာမတီးရီယာမန်သရီယာယီယာရီယာ2019ဆိုတဲ့ရှင်းနေလေးကိုကျွန်တော်ယူပေးလို့ပြီးသွားပါပြီနောက်တစ်ခုကျွန်တော်ဖျက်ပြပေးမယ့်ဟာဒလီရှိဒလီရှိဆိုတာမိမိကျွန်တော်တို့မလို့ချင်တဲ့ရှင်းနေလေးကိုဖျက်တာဖြစ်ပါတယ်ကျွန်တော်2019ဆိုတာမလို့ချင်တော့ပါအဲ့ဒါလေးကိုဆက်လက်မှတ်ပြီးတော့ right click နှိပ်ပြီးတော့ဆက်လက်မှတ်ရတဲ့ပုံမှာ right delete ကိုဖျက်ချင်တဲ့ရှင်းနေကိုဆက်လက်မှတ်ပြီးတော့ right click နှိပ်ပြီးတော့ delete ကိုနှိပ်ရမှာဖြစ်ပါတယ်အဲ့ဒါဆိုရှင်2019ဆိုရဲ့ sheet တွေကိုဖြည့်လိုက်ပါပြီဖြစ်ပါတယ်ဒုတိယပြီးသွားဆိုရှင် hide sheet ကျွန်တော်တို့ကမမြင်စေချင်တဲ့ sheet တွေကို hide မှာဖြစ်ပါတယ်အဲ့ဒါကျွန်တော် dd ဆိုရဲ့ slash မှာပြီးတော့ right click နဲ့ပါပြီအဲ့ဒီမှာကျွန်တော် hide ဆိုတဲ့ဟာ hide ဆိုတာမမြင်စေချင်တဲ့ sheet တွေကို hide တာပို့ခွက်တာဖြစ်ပါတယ် mandiri ကို hideအာကျန်တဲ့ရီယာလီရဲ့2020ဆိုရရှိနေကူအကြမ်းပြီးကျန်တဲ့ရှင်းနေလေးကိုကျွန်တော် highlight ပါပြီဖြစ်ပါတယ်။အဲဒီ highlight ကိုပြန်ပြီးတော့ highlight ပြန်လုပ်ရမှာဖြစ်ပါတယ်။အဟဲတဲ့ရှိကျွန်တော် highlight လုပ်တဲ့ရှိကိုပြန်လုပ်ဖို့အတွက်ရှိတစ်ခုခုပေါ်မှာမောက်ကိုညာဘက်ကနေပြီးတော့ high ရှိကိုရေးရမှာဖြစ်ပါတယ်။အဲဒီမှာကျွန်တော်တို့ daily လို့ချင် daily ကို slammer monthly လို့ချင် monthly slammer ဖြစ်ပါတယ်။ကျွန်တော် daily လို့ daily slammer ပြီးတော့ပြပေးပါပြီ။အဲ့တော့ right click နှိပ်ပြီးတော့အဟိုပြန်မိပြန်မယ် monthly လို့ချင် monthly ဆက်လာမှာပြီ okay ပြပါပြီဒါက right click ကိုထပ်နှိပ်ပြီးတော့အဟိုပါပြန်ပုံမှန်နေတဲ့ရှိမရှိသေးတဲ့အဟိုကမှိနေတာပြပါပြီဒါဆိုရှင် head and လုပ်နေတဲ့ရှိကိုလို့ပြန် follow ပြပါပြီနောက်တစ်ခုမူရှိရှိတွေကိုနေရာရွှေ့တာဖြစ်ပါတယ်ဒီ daily ဆိုတာအရှိမမလို့ချင်တော့အဲ့လည်းမလို့ချင်ဒီနေရာရွှေ့လို့ရပါပြီဒီ daily ကိုနောက်ဆုံးနေရာရွှေ့ဆိုလို့ရှင်မော်လေးဖြီးပြီးတော့မိမိထားချင်တဲ့နေရာလေးကိုရွှေ့လိုက်မယ်ဆိုလို့ရှင်ခုထားချင်တဲ့နေရာရောက်သွားပြီဖြစ်ပါတယ် monthly ရဲ့ daily တူအရှင်းအောင်ထားချင်ဒီနေရာ daily နောက်မှာထားချင်တယ်ဆိုရှင် daily နေရာမှာအများဆုံးပေါ်တဲ့နေရာမှာတော့ချလိုက်မယ်ဆိုလို့ရှင်ကျွန်တော်တို့ထားချင်တဲ့နေရာကိုရောက်လာပြီအဲ့ဒါရှိပဲဖြစ်ပါတယ်အဲ့ဒါတခု copy sheet ကျွန်တော် copy ကူပြမှာဖြစ်ပါတယ်ဒီ sheet daily ဆိုတာကျွန်တော် copy ကူပူတာ keyboard မှာ daily ကို daily sheet ကိုဆက်လက်မှာပြီးတော့ keyboard မှာ control key ကိုဖိထားပြီးတော့ကျွန်တော်တို့က daily ရဲ့နောက်ဘက်ကို sheet ရဲ့နောက်ဆုံးနေရာတနေရာကို mouse ကိုရွှေ့ပြီးတော့ mouse ကိုအရင်လောက်ရပါမယ်နောက်ပြီးမှ keyboard မှာရှိတဲ့ control ဖိထားတာကိုပြန်လောက်ရမှာဖြစ်ပါတယ်အဲ့ဒါဆိုရင် daily ဆိုတဲ့နေရာ dailyသူဆိုနောက်တစ်ရှိတစ်ခုထပ်ပေါ်တာကို copy ပေါ်ရောက်ပေါ်ပြပေးတာကိုမြင်ရမှာဖြစ်ပါတယ်အ
အဲ့ဒါမန္တလေးမန္တလေးဆိုတာဟောလဲဒီတူရေးရလေးရေးရလေးဆိုတာထုတ်တိတူဟောကျွန်တော်ရေးရလေးဆိုတာရှိကို copy ထားပါပြီပြပါအောင်ပါပြီပထမဆုံးကျွန်တော်ဒီပုံမှာ control key ကိုပြထားပြီးတော့မောင်းပါ left click နဲ့ဆက်ပြီးတော့ကျွန်တော်တို့ထားချင်တဲ့နေရာလေးကိုရွှေ့ပြီးတော့မောင်းကိုအင်ကြီးလွှဲရပါမယ်နောက်ဆုံးမှာ key ကို copy တဲ့မောင်းကိုလွှဲပြီးတဲ့အချိန်မှာဒီပုံမှာ control key ကိုပြန်လွှဲရပါဖြစ်ပါတယ်ဒါဆိုရင်ရေးရလေးဆိုတာဟာရှိရေးရလေးရေးရလေး2ဆိုတာရေးရ2ဆို copy ထားပါပြီးတော့ copy ပေးတာကိုမြင်ရမှာဖြစ်ပါတယ်အခုကျွန်တော်ပြောတဲ့ရှိတဲ့အကြောင်းလေးကိုပြီးသွားပါပြီ။နောက်ကကျွန်တော်ရှင်းပြပေးမှာဟာ conditional formatting image ဖြစ်ပါတယ်။အဒီ conditional formatting မှာ glitter dan number glitter dan number မိမိသားမှာ glitter dan number ဆိုတဲ့ဟာကျွန်တော်ပြပြပါပေးပါတယ်။ဒီ tan မှာရှိတဲ့မိမိသားမှာရှင်းတဲ့ number number လေးကိုဒီ slide မှာလည်းဖြစ်ပါတယ်။အခုကျွန်တော်ဒီ column မှာရှိတဲ့ number လေးတွေကိုကျွန်တော်ဆက်လက်မှာလိုက်ပြီးဖြစ်ပါတယ်အဒီထမှာကကျွန်တော်ကဟိုမင်းကျွန်တော်ဟိုမင်းယူထမ်းမှာ conditional formatting ပြည့်ပြီးတော့ manage rule ဆိုတာနှိပ်ရမှာဖြစ်ပါတယ်အဒီထမှာ new rule ဆိုတာအသေးကိုထပ်ခေါ်ရမှာဖြစ်ပါတယ်အဒီထမှာကျွန်တော် format only set dot conditional modeling နဲ့ click ပြရမှာဖြစ်ပါတယ်အဲ့ဒီလိုပြသဆိုရှင်ကျွန်တော်တို့ကဒီမှာ set value ဆိုတာဟာအပေါ်ဆုံးအရရမှာဖြစ်ပါလဲ set value ရေးပြီးတဲ့အချိန်မှာကျွန်တော်တို့က between not between equal to not equal to greater than less than greater than or equal less than or equal to အဲ့ဒီထားမှာကျွန်တော်က greater than ကိုတကူရေးလိုက်ပါပြီမိမိတာမကျန်တဲ့နာပါလေးကိုရထားပါပြီကျွန်တော်က39ထက်ကြီးတဲ့ဟာလေးကို27နာပါglitter dan 39 number 39လက်ကြီးတဲ့ဟာကို format ဆိုကျွန်တော်နှိပ်ပြီးတော့ဒီ default color လေးကိုနှိပ်ပါမယ် okay and b okay ဆိုကျွန်တော်ထပ်ပေးလိုက်ပါပြီဖြစ်ပါတယ်ပြီးသွားဆိုရေး okay and ဒီမှာကျွန်တော်သတ်မှတ်ထားတဲ့39လက်ကြီးတဲ့ number လေးတွေကိုအခုလုံး color highlight အဝါရောင်လေးနဲ့နောက်ခံလေးချက်ပေးထားတော့အမြင်ရမှာဖြစ်ပါတယ်ကျွန်တော်ဒီနေ့မှာ40မှာ39လို့ကျွန်တော်ရထားလိုက်မှာဆိုရှင်ပြောတော့မှာဖြစ်ပါတယ်ဒီနေ့မှာ20ကိုကျွန်တော်40ရလိုက်မှာဆိုရှင်ပြန်ပေါ်လာမှာဖြစ်ပါတယ်ဒီနေ့ကျွန်တော်100ရလိုက်မှာဆိုရှင်ပြန်ပေါ်လာမှာဖြစ်ပါတယ်ကျွန်တော်တမန်လာတဲ့ condition က conditional formatting မှာ manage rule ဒီမှာ set value of greater than 39ဖြစ်ပါတယ်ကျွန်တော်ဒီကောင်လေးတွေကိုပြန်ပြင်ချင်ရဆိုရှင် active rule ဆိုတာပြန်နှိပ်ပေးရမှာဖြစ်ပါတယ်ဒီမှာ greater than 39နေရာမှာကျွန်တော်ကလေးစတာ39နေရာမှာကျွန်တော်က30လုပ်ပေးလိုက်ပါပြီformat ကနေပြီးတော့ကျွန်တော်တခြားရန်ပြောင်းလိုက်မှာပြော okay ဒါဆိုရင်30ရက်ကြီးတဲ့နာပါလေးတွေကို color highlight ချက်ထားတာကိုမြင်ရမှာဖြစ်ပါတယ်ကျွန်တော်နောက်တစ်ခုထပ်ရှင်းပြရမယ်အဲတော့ black cell cell တွေက black ဖြစ်နေမှာဆိုလို့ရှိရင်ဒီ cell တွေက black ဖြစ်နေမှာဆိုလို့ရှိရင်ပါလာနေတဲ့ပေါ်ပြပေးရမှာဖြစ်ပါတယ်ဒါဆိုရှင်ကျွန်တော်ဒီ area တွေကိုကျွန်တော် select မှာလိုက်ပါပြီဒီ area ကျွန်တော် select မှာလိုက်ပါပြီဒီကျွန်တော် select မှာတဲ့ area ထဲမှာ black ဖြစ်နေမှာဆိုရှင် color manage to new rule format reset star content set value set value plus ကိုရေးလိုက်ပါပြီအဲ့ဒီ black ဖြစ်နေမှာဆိုရှင်ကျွန်တော်တို့က format set ထဲမှာဒီ s can ကျွန်တော်အပြန်ရောင်းလေးကိုရေးလိုက်ပါပြီ okay ကျွန်တော် ok
ဒီကဘာမှမဖြစ်နေသေးတယ်ဘာမှမပြောင်းပေါ်ပြလေးတာကိုမြင်ရမှာဖြစ်ပါတယ်ဒါဆိုကျွန်တော်တခုခုဆက်လက်မှာကီးဘုတ်မှာ delete begin test အစစလို test ဆလုံးကိုပေါ်ပြမင်းဖြစ်ပါတယ်ဒီကျွန်တော်ဖြစ်ပါဒီ channel ကိုပါမှာ April May June July August September October November December ဆိုရဒီကွာလာမှာရှိတဲ့အဲ့ဒါလေးတွေကိုအစစလုံးနဲ့ကျွန်တော် new room နေပါမယ် format B format C မှာ special tag ဆိုတာရှိတယ်အဲ့ဒီ special tag ကိုကျွန်တော်ရေးလိုက်ပါပြီ special tag မှာကျွန်တော်ဒီထဲမှာ begin with ဆိုတာရှိပါတယ်အဲ့ဒီ begin ဒီထဲမှာ begin with ဆိုတာရှိတယ်ဒီဘက်ကျမှာ special tag ရေးလိုက်မှာဆိုရရှင်ဒီဘက်ကျမှာကျွန်တော် begin with ဆက်ရေးပြီးတော့ကျွန်တော်တို့ကစာဆောက်လုပ်တဲ့ဘာနဲ့ပတ်သက်တာဆိုရရှင် October OCT ဆိုတာ October OCT စာသုံးလုပ်နဲ့ပါလာမှာဆိုလို့ရှိရင်ကျွန်တော် color လေးက ဒီ အရောင်လေးပေါ်ပြပေးပါဒီကျွန်တော်တို့ font color လေးလိုချင်သေးတယ်ဆိုလို့ရှိရင်ဒီမှာ fade color မဟုတ်ဘဲ font မှာရေးပြီးတော့ကျွန်တော်တို့လိုချင်တဲ့ color လေးကိုရေးလို့ရပါပြီအနေအရာ font လေးကိုရေးလို့ပါပြီဒီမှာအစစ်ရောင်းတဲ့အနေအရာကို font ကအစစ်ရောင်း ကနေရင်ဖြစ်ပြီးတော့နောက်ကဘယ်လိုကအစီရင်ဖြစ်သွားတာပါပြီးဟုတ်ကေပေးပြီးတော့ဒီဆက်ပေးတဲ့မှာဆိုလို့ရှိရင်ကျွန်တော် OCT ဒီဒီဆိုရလိုက်တာနဲ့တခါတည်းပေါ်ပြပေးထားတာကိုမြင်ရမှာဖြစ်ပါတယ် OCT ကျွန်တော်ကခဏတော့လို့ရေးလိုက်ပြီ OCT ဆိုတော့နှလုံးထဲရေးမပေါ်ပါဘူးကျွန်တော် OCT ဆိုတော့လို့ရေးထားတဲ့အစစလို့တော့လို့နဲ့ပတ်သက်ပြီးတော့ဒီလိုပေါ်ပြပေးထားတာကိုမြင်ရမှာပါတယ် OCT OCT ကိုရေးလိုက်တာနဲ့ ပေါ်ပြပေးတာမြင်ရမှာဖြစ်ပါတယ်ကျွန်တော်နောက်တစ်ခုပြောမယ်ဟာ PKMA ပြီးတော့ duplicate cell လေးပါ duplicate cell ဆိုတာထပ်နေတဲ့စောင်းနာပါလေးတွေ test လေးတွေကိုပေါ်ပြပေးတာဖြစ်ပါတယ်ဒါလေးကိုကျွန်တော် select မှာလိုက်ပါပြီအဲ့ဒီတော့မှာ conditional format တဲ့က manage to new rule ဒီမှာ format only unit or duplicate value ဖြစ်ပါတယ် ကျွန်တော်က duplicate unit ရဲ့နည်းမျိုးရှိပါလဲ duplicate ဖြစ်နေမှာဆိုရှင် format ထဲမှာ field မှာအနေရောင်လေးပဲကျွန်တော်ထပ်လိုက်ပါပြီ okay ပြီးတော့ဆိုရှင် form တစ်ခါထပ်ထည့်ပေးပါမိ form မှာကျွန်တော်က column automatic မှာအဖြူရောင်လေးပေးမှာဖြစ်ပါတယ် okay form လေးကအဖြူရောင်ဖြစ်ပြီးနောက်ခါလေးကအနေရောင်ဖြစ်မှာဖြစ်ပါတယ် okay okay ဆိုရှင်ကျွန်တော်ဒီနေရာမှာဒီနေ့ GAN 2020နဲ့2020ဆက်ရလဲမှာဆိုရှင်ဒီနေ့မှာရက်စွဲလျက်ထပ်နေတဲ့ဒီပေးခဲ့တဲ့ပေါ်ပြပေးတာကိုမြင်ရမှာဖြစ်ပါတယ်အဲ့ဒီကပြီးသွားဆိုရှင်ကျွန်တော်ဘာရက်နေ့ဆိုလို့ရှင် ကျောက်သွားမှာဖြစ်ပါတယ်။ငွေရည်နဲ့တူတဲ့ဟာထိုင်ဖို့ပြပေးတာကိုမြင်ရမှာဖြစ်ပါတယ်။ဒီမှာကျွန်တော်ဒီထက်မှာနံပါတ်ဒီကောင်လေးကိုလည်းကွန်ဒီရှင်နယ်ဖော်မက်တင်ပြန်လုပ်ပြမှာဖြစ်ပါတယ်။မနေစရီမန်ယူရူပြီးသွားဆိုရှင်ကျွန်တော်ယူရူထည့်ပြီးတော့
new table you format only unit algebraic value ရေးပြီးတော့ duplicate ရေးပါမယ် format ထည့်ပါမည်ကျွန်တော်ဖိမအနေအောင်နေထည့်မှာဖြစ်ပါတယ် font လေးမှာကကျွန်တော်အဖြေရင်းလေးပြန်ပြီးတော့ထပ်ပြီးရေးပြီးတော့ထပ်ပေးမှာဖြစ်ပါတယ် okay ဒါဆိုဒီလိုမျိုးပေါ်လာမှာဖြစ်ပါတယ် duplicate ဖြစ်နေတဲ့ value တွေဆိုလို့ရှိရင် okay ကိုကျွန်တော်ထပ်နေပါပြီဒီထဲမှာ22 ဒါဆိုရှင်22ဆောင်းလုံးလေးထားနေတာဖြစ်ပါလား22ဒါဆိုရှင်22ဆောင်းလုံးလေးထားနေတဲ့နေရာလေးမှာ duplicate value လေးနဲ့ပေါ်ပြပေးတော့မြင်ရမှာဖြစ်ပါလား5အဲ့ဒါကျွန်တော်ပြောပေးတဲ့ duplicate value tempo လေးတွေဖြစ်ပါတယ်အခုကျွန်တော်ရှင်းပြပေးတဲ့သင်ခန်းစာအလုံးကိုအလုံးနားလည်မယ်လို့ထင်ပါတယ်အလုံးကိုလည်းကျွန်တော်ကျေးဇူးတင်ပါ